အားလုံးပဲမင်္ဂလာပါဒီနေ့ဒီသင်ခန်းစာကဘာရှင်းပြပေးမှာလဲဆိုတော့ဒီ sprite ကိုဒီရှိပြီးသား sprite ကိုလည်းထပ်ပြီးတော့ create လုပ်လို့ရတယ် edit လုပ်လို့ရတယ်ပေါ့နော် okay အဲ့ဒါကိုရှင်းပြပေးမှာဖြစ်ပါတယ်ဒီ sprite ကို collection နဲ့နှိပ်ပြီးတော့လို့ရှိရင် console သွားပြီးဒီပထမတော့ console နှစ်ခုရှိရပေါ့နော်ဒီကြောင်လေးမှာ okay ဒီကြောင်လေးကိုဒီကိုလိုချင်တဲ့ပုံစံထပ်ဖြည့်လို့ရတယ်ဒီမလိုချင်တဲ့ဖြုတ်ထုတ်လိုက်လို့ရတယ် okay ခေါင်းမလိုချင်ဘူးခေါင်းရွေးဖယ်လိုက်လို့ရတယ် okay ပါနော်အဲ့တော့ဒီကိုလိုချင်တဲ့အပိုင်းကို select မှတ်ပြီးဖယ်လိုက်လို့ရတယ်အခုကဒီကဘာလို့မှလဲဆိုတော့ဒီပုံမှာထပ်ထည့်မယ်ဒီကြောင်လေးကိုအုပ်ထုတ်ဆောင်းပေးလိုက်မယ် okay အခုကဒီ Christmas အုပ်ထုတ်လေးဆောင်းပေးလိုက်မယ်ပေါ့နော်အဲ့ဆိုရင် Christmas အုပ်ထုတ်လို့လုပ်မယ်ဆိုတော့ဒီ cycle တစ်ချက် click နဲ့ Christmas အုပ်ထုတ်ကအနီရောင်ဆိုတော့ face color ကိုအနီရောင်ပြောင်း okay ကြိုက်တဲ့အရာရွှေ့လို့ရတယ်ဒီ outline ကိုချိန်မရှင်းရင်ဒီတိုင်းလေးဆွဲလိုက် cycle ဒီမှာ outline ဆိုတာလေ outline ကိုအမဲပဲထားခဲ့တဲ့အတွက်ကြောင့်ဒီမှာအမဲဖြစ်နေsorry အမဲဖြစ်နေအောင်နော်အဲ့တော့ outline ကိုပါပြန်သွားအနီပြန်ပြောင်း sorry outline အနီ okay ဒါဆိုနီသွားအဲ့ဒီမှာဒီကကြောင့် select ကကြောင့်ဒီပုံထောက်တာ select မှတ်သွားပါတော့အဲ့ဟာကိုထပ်ပြီးချက်ရင်cycle ပုံပဲထွက်လာမယ်ဒီ reshape ကကြတော့ဒီကိုလိုချင်တဲ့ design ကိုပုံဖော်ခြင်း reshape ကိုနှိပ်ပေါ့နော် okay ဒီက reshape ကိုနှိပ်မယ်အဲ့တော့ဒီမှာokay အဲ့တော့ဒီကြောင်လေးကိုအုပ်ထုတ်ဆောင်းပြလိုက်ပြီဒီမှာပေါ်ရနော်ဒီမှာကိုလိုချင်တဲ့ design ကိုဆွဲလိုက်အောင်မယ်ပြီးရင်ဒီအောက်လေးမှာ snowball တွေတက်ပြီမယ် click ချင်းနဲ့ cycle အဲ့ဆို snowball အဖြူအောင်ဆိုတော့အဖြူပြန်သွားပေါ့ outline ကိုလည်းအဖြူ okay အဲ့ဆိုဒီမှာ snowball တွေတက်ပြီလေ okay တော့ဒီ snowball တက်တာမမြင်ရဘူးဘာလို့မမြင်ရဆိုဒီနောက်ခံ background အဖြူဖြစ်နေ okay အဲ့ဆိုရင်နောက်ခံ background ပြောင်းလိုက် background ကြိုက်တဲ့ background ပြောင်းပါတော့ဒီချက်ကဘာပြောင်းမလဲကြည့်လိုက်ဒါလေးပြောင်းလိုက်မယ် okay ဒီမှာပေါ်လာ snowball အဖြူလေး okay အဲ့ဆိုရင်နောက်ဒီ design ဆွဲအောင်နောက်ကော့ဆုံးတော့မယ်ဆိုရင်ဒီက gradation နဲ့တို့လည်းအုပ်ထုတ်ဆောင်ပေးလိုက်မယ်အုပ်ထုတ်ဆောင်မယ်ဆိုရင်ဒီဟာကို copy ကူးလာလို့ရတယ် copy ကူးလာလို့ရတယ်ဒီအုပ်ထုတ်ကိုဒီဘုတ်ထုတ်ကို copy ကူးမယ်ဆိုဒီပုံမှာ gradation နဲ့ sorry select ဒီ select ကိုတော့ gradation နဲ့ပြီးဒီမှာ copy ဆိုတာရှိရယ် gradation နဲ့ဒီထဲကိုတော့ဒုတိယကြောင်းသွားပါတော့ပြီး paste နေလိုက်အောင် okay အဲ့ဆိုဒုတိယကြောင်းပေါ်မှာအုပ်ထုတ်လေးရောက်သွား okay အဲ့တော့ဒီဒုတိယကြောင်းပေါ်မှာအုပ်ထုတ်ကိုဒီ reshape လုပ်မယ်ရေးလုပ်မယ်နော် okay sorryဒီဒါအသစ်ပဲပြန်ဆွဲလိုက်ပါလို့ဒီမှာ reshape လုပ်ကြတာသိအဆင်ပြေအသစ်ပြန်ဆွဲလိုက် okay အဲ့ဆိုရင်ဒီမှာcycle ရေးဆွဲမယ်ခုနအတိုင်းပေါ့နော် cycle ရေးဆွဲမယ်ပြီး reshape လုပ်မယ်ဒီလိုဆောင်ပေးလိုက် okay
Okay ဒီအောက်ချနေဆိုတော့ဒီကဘောလေးနဲ့ထောင်ထားတယ် Okay ဒီမှာပြီး snowboard တက်ပေးလိုက်မယ် fail ဒါလည်း white ပေါ့ဖြူပေါ့ Okay ဒီနောက်ဆွဲမယ်ဒီမှာဖြူလေးပြောင်းလာပြီ Okay ဒီစောင်းကိုပေးလိုက်ပါဒါလေးနည်းနည်းထောင်ထားလိုက်မယ်ခုချက်ကတစ်ချက်ပေါ်မလောက်ဖြစ်နေဒီအောင်လေးပြန်ပြီးနည်းထောက်ထားလိုက်တွေ့တော့ဒီလောက်ပဲထားလိုက် Okay ဒီမှာအဲ့ဆိုရင် design တစ်ခုချိန်သွားပြီပေါ့နော် Okay ပြီးရင်သူ့ကိုအိမ်ကိုပေးလိုက်အောင်သူ့အနီလေးပြောင်းပေးပြီးအရောင်လေးပြောင်းပေးရတော့သူကိုလုံးလေးအရောင်လေးချိန်ပေးလိုက်ပြီးရင်ဒီခြေထောက်လေးကိုချိန်ပေးလိုက်ဒီဘိုင်လေးကိုလည်းချိန်ပေးလိုက်မယ်အနီပဲချိန်Okay ပြီးရင်ဒီအောက်က custom 2ကိုလည်းချိန်မယ်အနီ Okay ဒီဘိုက်ကိုလည်းချိန်ပေးမယ်ကြိုက်တာချိန်လို့ရတယ်နော်တစ်ချက်ကတော့ဒါအနီလေးချိန်ပေးလိုက်ဒီကိုလုံးနေခြင်းလည်းရတယ်ကြိုက်တဲ့နေရာကိုနေခြင်းတဲ့နေရာကြိုက်တဲ့နေရာသွားနေပေါ့နော် Okay ဒီကျတော့ဒီခြေထောက်ကိုလုံးနဲ့ခြေထောက်ကိုပဲအရောင်ချိန်ပေးလိုက်တယ်ပေါ့နော် Okay ဒါဆိုရင်ရတယ် Okay ဒါစကုတ်ထဲပြင်ပါမယ်အဲ့ဒါကြောင်လမ်းလျှောက်ခါကြ move 10 step ပြီးအမြင်နဲ့လျှောက်မှာဆို control မှာ forever Okay အဲ့တော့ဒီအစွန်ပြန်ရောက်ရင်꿰လာအောင်လို့ F4S ပေါင်းနေမယ် Okay ဒါဆိုပြောင်းပြန်ဖြစ်နေတဲ့အတွက်ကြောင့် step rotation style နေမယ် step rotation style Okay ပြန်꿰လာပြီအဲ့တော့ cursor တစ်ခုနဲ့တစ်ခုချင်းအောင်လုပ်မယ်ဆိုရင် look ထဲမှာ next cursor ရှိတယ် cursor နဲ့ထည့်လိုက် Okay ဒီမှာဒါအရင်မြန်နေဘာလို့လဲဆိုတော့ဒီထဲမှာတစ်ခုနဲ့တစ်ခုချင်းသွားတာကဇက်တိုက်ဖြစ်နေအဲ့တော့ဂျားထဲမှာကြာချိန်ထည့်ပြရမယ်ကြာချိန်ထည့်ပြရမယ်ဆိုတော့ wait 1 second အခုကြာလည်းအရင်နှိသွားတယ်နှိသွားဆိုတော့ကြာချိန်ကများနေလို့အဲ့တော့ဒီကြားမှာကြာချိန် 0.5 လောက်ထားလိုက်မယ်အဲ့တော့ဒါဆိုရင်လည်းနှိနေ 0.8 လောက်ထားကြည့်မယ်Okay ဒီမှာ10 step ဆိုတဲ့ဟာကိုလည်းတိုင်းမယ်10 step မထားဘူး20 step ထားကြရတယ်အဲ့ဒါခြေလမ်းကျကျတော့မယ်10 step မထားကြဘူး5 step ထားကြလည်းရတယ်5 step အဲ့တော့သူကဒီဘက်ကိုရောက်ဖို့နည်းနည်းကြာသွားပါတော့Okay 10 step ပဲထားလိုက်မယ်10 step ချက်ဒီမှာဝင်ထားလိုက်မယ်ဒါမှမဟုတ် wait ကြာချင်းရန်နေနေ 0.5 Okay 0.5 ထားခဲ့Okay အဲ့တော့အလံစိမ်းတွေဒါလုံးလောအောင်လို့ဒီမှာ one green flag click မြင်မြင်ပြီးခိုင်းလိုက်မယ်ဒီမှာ1 Okay ဒါဆိုတော့ချိန်ကောက်စုံတစ်ခုနဲ့ကိုချိန်သွားတွေ့မယ်ဆိုရင်ဒီမှာအုတ်ထုပ်လေးကိုဒီဇိုင်းလေးနဲ့ကြည့်လိုက် Okay အဲ့ဆိုတော့ဒီရှိပြီးသား sprite ကိုလည်းကိုယ့်ဘာသာထပ်ပြီးတော့ create လုပ်လို့ရတယ်ဆိုတာကိုနားလည်မယ်လို့ထင်ပါတယ်
자, 이 spriteထပ်ပြီး edit လုပ်ကြည့်ပေါ့နော်အားလုံးကျေးဇူးတင်ပါတယ်